နေနေပေါ့ဒီနေ့ခွေဒုတိယ album နဲ့ပတ်သက်ပြီးရောလေနေနေပြောပြပေးပါကောင်းပါလေကောင်းပါလေဆိုတာသူတို့အကြိုက်နဲ့တက်ဆုံးအချင်းလေးတွေနှစ်ရှည်လာများငငယ်လေးကသူတို့စုဆောင်ထားတဲ့သူတို့ရင်ထဲမှာတိမ့်ဆဲထားတဲ့အချင်းလေးတွေကိုစိတ်ကြိုက်သူတို့ကစူပစ်တာလေနော်စိတ်ကြိုက်စူပစ်တာကိုကြိုက်တဲ့အချင်းကိုကိုထုတ်ပလော့ခွင့်ရတာစူပစ်တာဆိုတာဟာပို့ပြီးတော့တင့်တော်လျော်ကန်ကောင်းမွန်တယ်ဒီဝိုင်းတီးထားတာလေသူတို့ရဲ့ငွေချင်းသူတို့ဒီဝိုင်းပဲဒေါ်လုံးပဲဆိုတော့လေအတီးတွေလည်းသူတို့စိတ်တန်းကြတာပေါ့အဲ့တော့အတီးရောအစိုးရောတချင်းရဲ့ပုံစံတွေရောသုံးဝင်ဆိုင်အကုန်လုံးကသိမ့်မြန့်နေတယ်လေအဲ့တော့ဒီစားလေးကအောင်မြင်ပါပါကျေးဇူးပါခုနလေးဒါအကယ်ဒါမက်ချက်တဲ့အခြေအရေးစာကြီးပေါ့နော်ဒါပြောပြတော်လေးဆိုတော့ဒါဒီပေါ်မှာအမြင်လေးပေါ့ကျွန်တော်တို့အနေနဲ့ဘဝသူရအများကြီးရတယ်ကျွန်တော်တို့လူငယ်တွေအနေနဲ့ဟိုရှေ့ရှောင်လမ်းမဲ့လမ်းနေရအများကြီးပဲအငယ်တို့ပြောတဲ့စကားတွေအများနဲ့နားထောင်ချင်တာဘဝသူရရပါတယ်ဟုတ်ကဲ့ဒါကတော့အကယ်ဒါစစ်စစ်တပီးပြီးတော့မှာပေါ့နော်ဒါဖြစ်မြောက်အခုချိန်ထိဒါလူမြန်လဲဆောင်မှာနေရာလေးတခုရနေပြီဆိုတော့အကယ်သူ့ကိုဒီကနေပြောပါလေးဒါပြောပေးစင်တာမျိုးလေးရှိမလဲပေါ့သောသောဘူးသူတာလည်းမှာတော့အကုန်ပါသွားပြီเนาะခြုံပြီးတော့เนาะကန်သုံးပါကန်သုံးပါလုံုံနေတဲ့အခါကျတော့သီလလုံသွားပြီဂီတအနုမြညာရှင်အနေနဲ့ပို့ပြီးတော့လိုအပ်တယ်အရေးကြီးတယ်ဒီလိုအတူချုံလည်းပြောပြီးပြီလေဒါဆိုတော်တော်ကျေပြန့်သွားပါပြီလေเนาะဒီလိုကွယ်ဂီတသက်တန်းဂီတသက်တန်းကိုအင်္ဂလိပ်ပြောကြမယ်ဆိုရင်အင်္ဂလိပ်လိုအရွယ်အစိုးတော်ကြီးတွေဟာလားဟိုဟိုတော်တော်ကပွဲတွေပါလေလုံးပြကြတယ်ကျွန်တော်ကျမရဲ့ဂီတသက်တမ်း250ပြည့်အထိမ်းမှဟာလာဥမာ240ပြည့်260ပြည့်မောင်ဖြူမြအောင်ကဂီတသက်တမ်းအနှစ်အဲ့လိုလေးဥပမာပေးပြီးတော့ပြောမယ်ဆိုလို့ရှိရင်သူကနို့ညာပဲရှိသေးတယ်ဒီလိုပြောမယ်နော်နော်နို့ညာမွေးစားကတော့သူကကြော်ခဲ့ပြီစီးရီးတွေကထွက်ခဲ့ပြီအခုနို့ညာဂီတသက်တမ်းမှာနို့ညာသူအဝေးရှောင်အောင်ပဲပိတ္တရီနဲ့လက်တွေရှောက်ရတဲ့အချိန်ခါလည်းဖြစ်တယ်ပိုလည်းအရေးကြီးတယ်လေနော်အဲ့တော့ပရိသတ်တွေရဲ့မေတ္တာစကားတွေကိုနားဆွင့်ပြီးတော့မှကိုလိုအပ်တယ်လို့ထိန်းချောင်းပြီးတော့မှခလုတ်ကသိမ်းမတက်အောင်တရားဓမ္မလေးခေါင်းထဲမှာကိန်းပြီးတော့မှစိတ်ချမ်းသာတာနဲ့ရှောက်လို့ရှိရင်မအောင်မြင်စရာမရှိဘူးမရှိပါဘူးနော်အောင်မြင်ပါပါဟုတ်တယ်ပါအဲ့တော့ကွန်ပျူတာပြန်ပွဲတုန်းကလေဒါအငယ်တို့ရဲ့မက်ချက်ပေးတဲ့စကားတွေတင်ပြပေးလို့တွေကအခုချိန်မှာပေါ့နော်ဒါလက်တွေ့ဘွားမှာဘယ်လောက်ထိအသုံးချလို့ရပြီပေါ့နော်အဲကျွန်တော်တို့ဒီရှောင်းလန်းရတဲ့အငယ်တို့ဒီပေးတဲ့ဒီမက်ချက်ဒီရောဥပမာတွေရောပေါ့နော်ကျွန်တော်ရှောင်းလန်းရတဲ့နေရာမှာအများကြီးပေါ့နော်ကျွန်တော်အတွက်အထောက်အကူဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့မှမဟုတ်ဘူးတီဗီခန်းသားပြင်ပေါ်ကကြည့်နေတဲ့မိဘပြည်သူတွေအတွက်လည်းတို့ရှောင်းလန်းရတဲ့လမ်းကြောင်းတွေမှာတို့အတွက်အဘူးသူတို့အထောက်အကူတွေအများကြီးဖြစ်ပါတယ်အခုနောက်ပိုင်းဆိုလို့ရှိရင်ဒါအခွေတစ်ခွေထွက်မှုအကြတော့မလွယ်ဘူးပေါ့နော်ဆိုတော့ဖြစ်မြအောင်ဆိုရင်ဒါအခုတတိယမြန် album လေးထုတ်ပြတာကတော့ဒီတက်တိစာဒေသန့်ရှင်တွေအတွက်အင်မတန်ကောင်းမွန်တဲ့အခွင့်အရေးတွေပေါ်လာခြင်းပဲဖြစ်တယ်နော် album ထွက်နိုင်တယ်ထွက်နိုင်တယ်ဆိုတော့အင်မတန်ခဲရင်တယ်ဆိုတော့အနေနဲ့ဘူးပြင်းတက်တိစဆိုတော့လေးတွေအနေနဲ့အယ်ဘမ်လေးထွက်ဖို့ဆိုတာမလွယ်ပါဘူးငွေကုန်ကြေးကြတွေလည်းရှိတယ်လေတချင်းနေပြည့်စုံဖို့လည်းလေလေအဲ့တော့သူ့အနေနဲ့မောင်ဖြူမြအောင်အနေနဲ့ဒီအယ်ဘမ်လေးကိုစိတ်တင်းကြထွက်ပြတာဟာအင်မတန်အစဉ်သင့်တဲ့ကောင်းမွန်တဲ့လေကတိခြေလမ်းတစ်ခုကိုပိုင်ပိုင်နိုင်နိုင်တက်ပြတာပဲလေဒါသူ့အတွက်အင်မတန်တန်ဖိုးရှိတယ်အခွင့်ကောင်းတစ်ခုပဲဒီချစ်သူမိဘများအားလည်းသူ့ကိုချစ်ခင်ပြီးသားဖြစ်လို့မို့ဒါလေးကိုစောင့်မျှော်နားထောင်ရင်းနဲ့အားပေးကြမှာတည်ကြပါလေအားလည်းအားပေးကြပါလို့မေတ္တာရပ်ခံပါလေဟုတ်တယ်မေတ္တာစကားကြီးပြောပြပါဘုရားအငယ်နေဘုရားတွေ့တာဒီခွေထုံးနေတဲ့ပြည်တော်မျိုးသားမတ္တရစကားကြီးပြောပြပါဟုတ်ကဲ့ဘာလဲကိုပိုင်ကန်းချမကိုပိုင်ကန်းချမကိုပိုင်ကန်းချမဆိုတော့ကဲကလေးတွေရဲ့ခေါင်းထဲတော့ဘုသူတာလေးကတော့ဆွဲသွားပြီလေအဲ့တော့ဆွဲသွားတဲ့အချိန်ရှောက်လန်းကြဖို့ပါပဲเนาะအောင်မြင်ပါစေဒီစီးရီးအခွေလေးဟာလူတိုင်းလူတိုင်းနှစ်သက်မြနိုးပြီးတော့မှနားထောင်ရင်နဲ့ကြိုက်တဲ့ကြိုက်တဲ့စီးရီးလေးဖြစ်ပါစေဒီစီးရီးလေးကိုနားထောင်ရင်နဲ့နောက်ထပ်စီးရီးတွေအများကြီးအများကြီးထုတ်ပါအောင်ထုတ်ပါအောင်ဆိုတဲ့တောင်းဆိုမှုလေးတွေအများကြီးရပါစေလို့ဆုတောင်းပါတယ်ပြည့်တဲ့ဆိုရင်ပြည့်ပါပြီဟုတ်ပါဘူးဒီခွေလေးကပတ်သက်ပြီးတော့ပြည့်တဲ့ဒီလိုလားဒီပေါ်စားလေးတွေ
General di Kuban Kanjamane, Pedda Biro, General Kunale, Chamava, General, you know, Jundia Kakiri, Miavono, Chari, Chuzagi, General, Chaku Jacane, the Lungandale, Pierre, Chuza Lagia, General Kuban Kanjama, General Chuza Muru, a team map you with Alu, General, we were a champion, a team map you with Alu, General Pioja Maracamia, okay. Chidu de Maracamia, okay. ငယ်နော်ငယ်နေကြတာကိုပြောလို့ဆိုတာငယ်တို့စီစဉ်အနေပြီးတော့ဒါပေါင်ပေါင်ရလာခဲ့ကြတာပေါ့နော်အဲ့တော့နောက်ထပ်ကိုငယ်လို့ဆိုပြန်ဝေးပါလေကန်းနန်းနာမရှိသေးလားအဝင်ဖို့ဟုတ်ကဲ့မရှိဘူးပဲမရှိဘူးဆိုပေမဲ့တခုရှိတာလေးကိုပြောပြရမယ်ဆိုရင်အငယ်ကိုကေအင်ပေါ့ဟုတ်အင်ပေါ့နော်အင်ပေါ့ကလည်းမိတ်ဆွေတွေဆိုတော့အငယ်ကိုဧည့်သည်တိုင်အဖြစ်ပါဝင်ပေးဖို့မိတ္တရကန်နဲ့
ပါတယ်နောက်ထပ်အစီအစဉ်လေးပါလေအန်ကေမှာမရှိပါဘူးအဲ့ဒါကတော့တကယ်လို့လာကန်လိုင်းရင်အန်ကေနေလောက်ဖြစ်အောင်လာအောင်မင်းပဲဖြစ်ပုံများမလားပေါ့တခြားဘယ်အစီအစဉ်မှမရှိဘူးပေါ့နော်လာကန်လိုင်းရင်အန်ကေအနေနဲ့စဉ်းစားမဲ့အပိုင်းတွေတော့အများကြီးရှိပါတယ်အန်ကေကောင်းတယ်မှာရှိနေတယ်လာကန်လိုင်းနဲ့အဲ့ဒီအစီအစဉ်ရဲ့ဥမာသူတို့ရဲ့ရွေကျက်ပေါ့တက်နေတုံလေးငါချောက်ခုနှစ်သူတို့ရွေကျ
သူတို့ရဲ့ idea အစီအစဉ်လေးအတိအကျလေးတွေအငယ်သုံးသပ်ပြီးတော့မှအငယ်ကစဉ်းစားမှာပေါ့နော်ဒါစံနှုန်းတွေတော့ပို့ပြီးတော့များသွားမှာပေါ့အငယ်ရှေ့မှာလည်းပဲဒါလောက်ခဲ့ပြီးတော့နောက်ထပ်လာကန်းလိုင်းတော့ပို့ပြီးတော့စံနှုန်းတက်မှတ်ချက်ပို့များသွားမှာပေါ့အငယ်တက်မှတ်ချက်ဆိုတာလေကွယ်အငယ်ကဟိုဒီဒအနုပညာသမားစစ်စစ်ဒီလိုပဲအငယ်ကိုအပြောချင်တယ်နော်ငငယ်လေးကဂီတာကြီးထမ်းပြီးတော့အိမ်ဘုံကနေစင်းခဲ့ရတာဟုတ်စင်းခဲ့ပြီးတော့မှနောက်တော့မှဖေဖေကပြန်ပြီးတော့သုံးသပ်ပြီးတော့သူလက်ခံလိုက် yes ပြောလိုက်တာဟုတ်နော်အခုအချိန်ထိဆိုတော့အငယ်ဂီတာအနုပညာဇောကတိတ်ကြီးလွန်းတယ်သွေးထဲမှာအယိုးထဲမှာရှိပါတယ်အဲ့တော့အငယ်ဒီဂီတာနဲ့ပတ်သက်တဲ့အလုပ်တွေလုပ်မယ်ဆိုလို့ရှိရင်လုပ်ကြမယ်ဆိုလို့ရှိရင်အငယ်ကိုကမ်းလှမ်းမယ်ဆိုလို့ရှိရင်အငယ်ဥတီကျဲအတိုင်းအငယ်လုပ်လို့ရမယ်အစီအစဉ်မျိုးကြမှာပဲစဉ်းစားမှာပေါ့လေနော်အဲ့လိုရှိပါတယ်ဒီကဂီတာကိုပူပြီးဦးစားပေးပြီးတော့နော်အဲ့လိုမျိုးသွားတဲ့စီစဉ်မျိုးပူပြီးဒီကတိုက်နှစ်တက်တဲ့ပုံပေါ့ပေးပေါ့ဂီတာအနုပညာနယ်မီဆိုတာကလည်းသူတို့ကောင်းတွေစောင့်ရှောက်တဲ့အခြားနယ်မီတွေနဲ့မတူဘူးလေအခြားစီးပွားရေးနယ်မီတွေမဟုတ်ဘူးဒါတန်ရှင်းမုံမြတ်တဲ့နယ်မီတက်တက်တစ်ခုဖြစ်တယ်ဒီပုံမှာအငယ်တို့ကလည်းတန်တန်ရှင်းရှင်းအလုပ်လုပ်ဖို့နော်ဂီတာစစ်စစ်ကိုပဲဦးတည်ပြီးလုပ်ကြဖို့အေးပေါ့အေးပေါ့ကျွန်တော်အခုလက်ရှိရောစိတ်သက်ကိုပါတယ်ပြေးဖို့အရှုံးနဲ့ပါနေဆက်ဆိုဒီအနုပညာဖန်တီးမှုတွေပါတယ်ပြေးဖို့ရှိရောအနုပညာဖန်တီးမှုတွေလည်းအငယ်အိမ်မှာအားလို့ရှိရင်တချင်းလေးတွေရေးစတာရှိတယ်ဘုသူတော်ဓမ္မအတေးလေးတွေရေးတယ်နောက်တဘာဝအကြောင်းလေးတွေရေးတယ်ပြီးတော့ဟိုအကျိုးပြုတေးလေးတွေရေးပြတယ်နော်ချစ်နဲ့ပတ်သက်တာလေးတွေလည်းဆက်ဆက်ပြီးတော့ရေးပြတာပေါ့လေဒါလေးတွေရတယ်တေးအယ်ဘမ်လေးတွေထုတ်ဖို့အစီအစဉ်ရှိတယ်အဲ့လိုပေါ့ဒီကိုတော့ဒီဂီတာဖြိုပြီးပွဲလေးကိုလည်း2020ထဲမှာလုပ်ဖို့အစီအစဉ်ရှိတယ်ဒီလိုပေါ့နော်လုပ်ပြင်ဘယ်တော့တော့မှလုပ်ပြင်တယ်ဒါတော့အတိအကျမရှိသေးဘူးသားရဲ့ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ဒီနေ့ fashion လေးကအကြေဒါအမျိုးသမီးစီစဉ်ပေးလိုက်တာဘယ်လိုလဲဝင်လာဒီချစ်သူစီစဉ်ပေးလိုက်တာပါပဲဟုတ်ပါတယ်အန်ကယ်ဒီမနေ့ကတော့အနီလေးဝင်ချင်တာပါအနီလေးဝင်မလို့စိတ်ကူးထားတယ်လေဒီချစ်တူနဲ့တိုင်မြင်တဲ့ခါကျတော့ဒီချစ်တူကဒီအပြာလေးဝတ်သွားရင်အကြံပြုတာနဲ့အပြာလေးဝတ်လိုက်တာလေအပြာလေးကောင်းပါတယ်မျက်စိအေးပါတယ်လေလိုင်းလေးတွေကလည်းအပြာဟိုကောင်းငယ်ကလည်းအပြာအဲ့ဒါအဝတ်အပြာလေးဆိုတော့လေရှင်မျိုးကြီးရောက်ပြီအေးပါဟုတ်ကဲ့ပါအဲ့တော့အမင်းနဲ့မိတာကဒါကိုယ့်ရဲ့ဆန္ဒကိုနောက်မှထားပြီးတော့ဒါကိုယ့်ရဲ့အခြေစင်းလေးပေါ့ဒါစီစဉ်မိတဲ့ fashion လေးကိုပဲအမင်းနဲ့ဝတ်တဲ့ချစ်တာမျိုးတော့ပါတော့အဲ့လိုမျိုးလိုက်ကဲဒီချစ်တူကပဲအမင်းစီစဉ်ပေးပါလေမှတ်ပါလေအကဲမျက်နှာမိတ်ကကောအငယ်စပင်ကောမှတ်ပါလေသူ့ရဲ့အစီအစဉ်ကိုပဲအငယ်ဟိုကြိုက်နေသက်ပါလေကြိုက်နေသက်ပါတခါတလေနည်းနည်းဟိုရင်းစံရတာမျိုးတွေရှိလာတယ်တိမ်တိုက်လို့အဝေးချင်မှုပါလို့အဲ့လိုရှိမရှိပါဘူးမရှိပါဘူးအကဲအဲ့တော့လေဒါ2020မှာပေါ့နော်ဒါ fashion နေဆိုရင်ဒါဘလို့အယောင်ဆိုအယောင်အဲ့လိုမျိုးသိစင်ပဲဝတ်တော်မလားပေါ့နော်အကဲအကြိုက်ဆုံးအယောင်တရားပေါ့ဘလို့မျိုးလေးအစီအစဉ်ထားလို့ပါမျိုးလေးရှိတယ်အေးဟုတ်ပါရဲ့သူကနိုင်ငံခြားမှာဆိုနှစ်တိုင်းနှစ်တိုင်းကဒီနှစ်မှာဘာရောင်ဟေ့ဆိုတာရှိကြတယ်เนาะအငယ်တော့အဲ့ဒါ
ที่มาอันนี้มีอันนี้รอที่ชิดูยังไม่เอาไหมที่นี่เขาไว้มาอเมริกามาบ้ายังเล่ห์เฮ็ดสุดละเนาะอันนี้เราไม่ใช่บอกที่ชิดูว่าแบบกงยุยละบ้าไปเลยเกิดว่าตาหนูเลยตาลูตามันเนี่ยละตีเลยหนูเลยก็จะรอตาลีเนี่ยเนี่ยลิ้นเราไปยังส่องอะไรบ่แต่เกิดว่าอันนี้ดีเนี่ยอันนี้ดีเนี่ยอันนี้เนี่ยมาไล่แค่เช่นคู่ก็ได้ทุกคู่จะไว้ทุกคู่ลงเมสโลเชนนะบัจจัยนี่เนี่ยเป็นมิวเล่ท่าทางมิวเล่ใช่ไหมเป็นมิวเล่เซสซิเรียซ่ามอนอ๋อยังยังไม่ส่งอารมณ์มิวอาซ่าไม่ใช่คู่ก็ไม่ท้าบ่าวเองย้ายไปตัวเองเนี่ยพวกแม่มาเซสซิเรียด้วยลูกเชนใจด่าเลยด้วยคุณเนี่ยไล่เพื่อนแม่ลูกยูซ่าเองที่ชิดตัวเว็บบี้ได้บ่าวเลยเอ้ยก้าวมาบิวขอบคุณมากเนาะจำมาชั้นตาจ้าบ้าสิ